မင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုလေးမှာ filter advanced filter conditional formatting တွေက new rules တွေကိုအသုံးပြီးတော့ကိုလိုချင်တဲ့ data အချက်လက်လေးတွေရွေးထုတ်ကြည့်လို့ရတဲ့နည်းလမ်းလေးဝင်ပြပေးသွားပါမယ်ကျွန်တော်ဟိမင်းကျော်ပါ KC ကင်မရာတင်နန်းရဲ့ founder ပါအဲ့တော့ data အချက်လက်လေးရွေးထုတ်ကြည့်ရဆိုတဲ့နေရာမှာကျွန်တော်တို့ customer စင်းနေလည်းဖြစ်နိုင်တယ်ဒါမှမဟုတ်ကိုယ့်ရဲ့ဝန်ထမ်းစင်းနေလည်းဖြစ်နိုင်တယ်ဒါမှမဟုတ်ကိုယ့်စီမှာရှိတဲ့ product list တွေလည်းဖြစ်နိုင်တယ်အဲ့တော့အမျိုးမျိုးပေါ့နော်ကျွန်တော် data တွေအများကြီးတွေကနေကိုသိချင်တဲ့ data အချက်လက်လေးတွေကိုရွေးထုတ်ကြည့်ဖို့အတွက်ဆိုရင်ကျွန်တော်အကြမ်းများပြည့်နီလန်နှစ်ခုရှိတယ်ပထမတစ်ခုက filter ကိုသုံးပြီးတော့ရွေးထုတ်ကြည့်တာပါ filter ကတော့ကျွန်တော်လိုချင်တာလေးတွေကိုတီးတန့်ရွေးပြမယ်မလိုချင်တဲ့ကျွန်တော်မကြည့်ရပေါ့နော်ရွေးမထားတဲ့ data လေးတွေကိုတီးတန့်ဖျောက်ပြီးတော့ပြတဲ့ပုံစံမျိုးပါနောက်တစ်နည်းကတော့ conditional formatting ကိုသုံးပြီးတော့ highlight လုပ်ပြတဲ့နီလန်ပါဒီရှိတဲ့ data တွေအများကြီးတွေကကိုကြည့်ချင်တာလေးတွေကိုတီးတန့်အယောင်လေးနဲ့ခွဲပြတဲ့ပုံစံပါအဲ့တော့ကျွန်တော်ဒီ video လေးမှာဒီ conditional formatting ကိုဘယ်လိုသုံးပြီးတော့ highlight ဘယ်လိုလုပ်ရမလဲကျွန်တော်ပုံမှန်ဒီအခြေအနေတစ်ခုတည်းပို့လာတဲ့အခါမှာကျွန်တော် new rule လို့ခေါ်တဲ့ rule တွေအသစ်ပြန်သတ်မှတ်တဲ့ပုံစံတွေရယ်ပြီးတော့ရင်ဒီ filter မတူညီတဲ့ပုံစံကို advanced filter ဘယ်လိုသုံးရမလဲဒီပိုင်းလေးတွေကျွန်တော်တို့ဝေမျှပေးသွားပါမယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်လုပ်ငန်းတစ်ခုမှာရှိတဲ့ဝန်ထမ်းတွေရဲ့ list ဆိုတဲ့ပုံစံမျိုးကျွန်တော်တို့ထည့်ပေးထားတယ်ဒီမှာဆိုသူတို့ရဲ့နာမည်တွေရှိတယ်ပြီးတော့ရင်သူတို့ရဲ့ယာရုတွေရှိတယ်သူတို့ရဲ့ဒီပေါ့သူတို့တာဝန်ကျနေတဲ့ဒီ region တွေရှိမယ်ပြီးတော့သူတို့လုပ်တဲ့လုပ်သက်တွေရှိတယ်ယောက်ျားလေးလားမိန်းကလေးလားရှိတယ်ပြီးတော့သူတို့ရတဲ့လစာတွေရှိတယ်ဒါကတော့ကျွန်တော်တို့နမူနာစမ်းကြည့်ဖို့အတွက် data လေးအကြမ်းထည့်ပေးထားတာပါနော်အဲ့တော့အခုကျွန်တော်တို့ရွေးနမူနာစမ်းပြီးတော့ကြည့်မယ်နော်ဒီသဘောတရားလေးနားလည်သွားပြီဆိုကိုလိုပြန်ပြီးတော့ရွေးကြည့်လို့ရတယ်အခုဒီမှာဆိုရင်ကျွန်တော် mentally မှာရှိတဲ့အဲ့တော့ဒီလူတွေအများကြီးတွေကနေမှာတော့နမူနာအနေနဲ့ဒီ data နည်းနည်းလေးပဲပုံစံလေးပေးထားတယ်တကယ်လုပ်ငန်းတွေမှာဆိုရင်တော့ဒါလူအယောက်ရာချီရှိမယ်ထောင်ချီရှိမယ်အများကြီးရှိနိုင်တယ်ပေါ့နော်ဒီထဲကနေကျွန်တော်တို့ဘာလို့လိုချင်တာဘာလို့ရွေးထုတ်ကြည့်ချင်တာလဲဆိုရင် mentally မှာရှိတဲ့ပေါ့နော် mentally မှာတာဝန်ကျနေတဲ့လုံသက်3နှစ်အထက်ရှိတဲ့သူတွေဘယ်သူတွေရှိလဲဆိုတာကိုကျွန်တော်တို့တိတန့်ရွေးထုတ်ကြည့်ချင်တယ်အဲ့လိုပဲ customer ဆိုလဲတူတူပဲလေအကျွေးမပေးတဲ့ customer အကျွေးပေးဖို့ဘယ်လောက်ကြော်နေတဲ့ customer ဒါမှမဟုတ်ပစ္စည်းအများကြီးဝယ်တဲ့ customer ပြီးသွားရင်အဲ့ customer ဘယ်မျိုးမှာရှိတဲ့ customer ဒီလိုပုံစံမျိုးကိုယ့်ရဲ့ customer list ကနေဆွဲကြည့်လို့ရတယ်လို့ကိုယ့်ရဲ့ဒီ inventory list ဆိုလဲဒီကိုအများဆုံးရောင်းရတဲ့ပစ္စည်းတွေပြီးသွားမယ်အဲ့အများဆုံးရောင်းရတာမှာ monthly မှာအများဆုံးရောင်းရတာဒီလိုပုံစံမျိုးပေါ့နော်ဒါလေးတွေကိုကျွန်တော်တို့ပုံမှန်ဆိုရင် pivot table pivot chart တွေကိုသုံးပြီးတော့ဒါတွေဆွဲပြီးတော့ report တွေထုတ်တယ်ဒီလိုမဟုတ်ဘဲနဲ့ကိုယ်မှာရှိတဲ့ data လေးထဲမှာတည်တံ့ပြန်ပြီးတော့ခွဲထုတ်ရွေးထုတ်ကြည့်ချင်တယ်ဆိုရင်အရင်ဆုံးအနေနဲ့ကျွန်တော်ဘာသုံးလို့ရလဲဆိုရင် filter ဆိုတာလေးသုံးလို့ရပါတယ်အခု filter ကိုသုံးပြီးကျွန်တော် UU လေးပဲဆွဲထုတ်ကြည့်မယ်ဒါကတော့အားလုံးသိပြီးသားဖြစ်မှာပါနော်အဲ့တော့ဘယ်လိုသွားထည့်မလဲဆိုရင်ဒါ filter ကိုသုံးချင်တယ်ဆိုရင်ခေါင်းစည်းလေးကိုဆက်လက်လေးပြီးစောရနဲ့ filter တွေကိုသွား filter ဆိုတာလေးနှိပ်ပေးလိုက်ရုံပါပဲဒါဆိုဒီမှာခေါင်းစည်းမြားလေးတွေပါလာပြီဘာကိုကြည့်ချင်တာလဲဆိုရင် region mentally မှာရှိတဲ့သူအဲ့တော့ဒီမှာအရင်ဆုံး select all ဖြုတ် mentally ဆိုတာလေးကိုသွားရွေးပေးလိုက်တယ် okay ဒါဆိုရင်အခုလက်ရှိမြင်ရတဲ့သူတွေက mentally မှာတာဝန်ကျနေတဲ့သူတွေအကုန်လုံးပဲပြီးတော့ရင်သူတို့အကုန်လုံးကိုကြည့်ချင်တာမဟုတ်ဘူးနောက်ထပ် criteria တစ်ခုကgreater than 3 သူတို့ရဲ့လုံသက်3နှစ်အထက်မှာရှိတဲ့သူတွေကိုကြည့်ချင်တယ်ဒါဆိုရင် service here ဆိုတဲ့နေရာလေးမှာ3နှစ်အထက်တစ်ခုချင်းလိုက်မလုပ်တော့ဘူး number filter တွေကိုသွားမယ် greater than ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ရင်3လို့ရေးလိုက်မယ် okay ဒါဆိုရင်အခုမြင်ရတဲ့ data ဒီလုံသက်3နှစ်အထက်ရှိပြီးတော့ monthly မှာရှိတဲ့ဝန်ထမ်း list ကျွန်တော်တို့တစ်ခါတည်းဆွဲထုတ်ကြည့်လို့ရပြီအခုသုံးခဲ့တာလေးက UU filter လေးပဲเนาะဒါကျွန်တော်တို့ပုံမှန်သိချင်တာလေးတွေရွေးထုတ်စစ်ထုတ်ကြည့်နေကြပုံစံလေးပါโอเคဒီပုံစံမျိုးလေးကိုကျွန်တော်ဘာလုပ်ချင်တာလဲဆိုနောက်ထပ်နေရာလေးအသစ်တစ်ခုမှာသွားပြီးတော့ copy ကူးယူပြီးတော့သုံးချင်တယ်ဆိုရင် advanced filter ဆိုတာသုံးကြည့်လို့ရတယ် advanced filter သုံးတဲ့ပုံစံလေးကအဲ့တော့ advanced filter သုံးတဲ့ပုံစံလေးကကိုလိုချင်တဲ့ criteria လေးတွေကိုကြိုပြီးတော့ယူထားလို့ရတယ်ကျွန်တော်ဒီနားမှာသွားပြီးတော့ချထားလိုက်မယ်เนาะအခုကျွန်တော်လိုချင်တာက region mentally မှာရှိပြီးတော့ service year 3 region က mentally service year greater than 3လုံသက်3နှစ်အထက်မှာရှိတဲ့သူတွေကိုဒီမှာတစ်ခါတည်း screen ဆွဲထုတ်မယ်ပြီးတော့ print ထုတ်မယ်တို့မို့တနေရာကိုကျွန်တော်တို့ဒီ export ထုတ်ပြီးတော့ email ပို့မယ်ဒီလိုပုံစံမျိုးပေါ့နော်တီးတန့်တနေရာလေးမှာပြန်ယူခြင်းနဲ့ဆိုရင် advanced filter ကိုသုံးလို့ရခုန filter ကတော့ဒီထဲမှာသွားပြီးတော့ရွေးပြပေးသွားတယ်เนาะဒီထဲမှာကိုသိချင်တဲ့ data လေးရွေးပြပေးသွားတယ်နောက်တစ်ခုက advanced filter ကိုသုံးပြီးတော့ကိုလိုချင်တဲ့နေရာလေးမှာတီးတန့်ဆွဲပြီးတော့ထုတ်ပါမယ်အဲ့တော့ advanced filter သုံးဖို့အတွက်ဆိုရင်ကိုအဖြစ်လိုချင်တဲ့ဒီထဲမှာနည်းနည်းရေးကြည့်ရနော်ကျွန်တော်တို့ copy to another location သုံးမှာဖြစ်တဲ့အတွက်ကို data ထည့်ထားခြင်းနဲ့နေရာလေးမှာသွားပြီးတော့ cursor ချရမှာ
နော်ကျွန်တော်ဒီ shift 2မှာလိုချင်တာဖြစ်တဲ့အတွက် shift 2မှာကာစာချမှာဒီမှာတွားပြီးတော့လုပ်လို့မရဘူးเนาะဒီနေရာမှာကာစာချထားပြီးတော့ sheet 2မှာပြချင်တယ်လို့လုပ်လို့မရအောင် sheet 2မှာလိုချင် sheet 2မှာကာစာချထားပြီးတော့ရင် data တွေကိုသွားမယ် advanced ဒီမှာ sort and filter တွေက advanced ဆိုတာလေးရှိတယ်ဒါ filter နဲ့ပုံစံတူတယ်เนาะဒါပေမဲ့ तू က row filter မဟုတ်ဘူး advanced filter ပါ advanced ကိုသွားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ copy to another location ဆိုတာလေးရွေးမယ်တခြားနေရာကိုပွားယူမယ် list string ကဘာလေးတွေကိုယူမလဲဆိုရင်ဒီဘက်မှာသွားပြီးတော့ select ပေးမယ်เนาะ A company တွေကဒါတွေခေါင်းစည်းတစ်ခုလုံး select လေးပေး table ဆိုလဲ table တစ်ခုလုံး select ပေးပါเนาะကျွန်တော်အောက်မှာ data မရှိတဲ့တော့ဘာမှမဖြစ်ဘူးဒီလိုပုံစံမျိုး select ပေးလို့ရတယ်ဒါမှမဟုတ်ဒီ data လေးနဲ့ပဲကြည့်မှာဆိုရင်လည်းဒီ data လေးပဲတည်တံ့ select ပေးလို့ရတယ် okay ဒါတတိယပြီเนาะပြီးတော့ရင် criteria range ကဘာလို့လိုချင်တာလဲ region monthly မှာရှိပြီး service year 3နှစ်အထက်မှာရှိတာလိုချင်တယ်ကျွန်တော်တို့ဒီမှာ criteria range ဆိုတဲ့နေရာမှာ cursor ချပြီးတော့ရင်ဒါလေးကိုသွားပြီးတော့ select ပေးလိုက်အောင်မယ်ပြီးတော့ရင် copy to ဘယ်နေရာမှာထားချင်တာလဲဆိုရင်ကျွန်တော်ဒီနေရာလေးမှာထားချင်တယ် okay ဒါလေးနားလည်လောက်မယ်ထင်ပါတယ်เนาะပြီးတော့ရင် okay လို့ပေးလိုက်မယ်ဒီမှာရောက်လာပြီဒီမှာရောက်လာတဲ့ data လေးကလုံသက်3နှစ်အထက်လည်းဖြစ်ရမယ် monthly မှာရှိတဲ့ data လေးလည်းဖြစ်ရမယ်ဒီလိုပုံစံမျိုးပါအဲ့တော့ဒါလေးကိုမှကျွန်တော်တို့ print ထုတ်မလားဒါမှမဟုတ်ဆိုတည်တံ့ export ထုတ်ပြီးတော့ email ပို့မလားဒါကိုကြိုက်တာလုပ်လို့ရသွားပြီဒီကနေမှတည်တံ့ကျွန်တော် formula တွေထပ်ထွက်မယ်နောက်ထပ်ဒီသူတို့ bonus တွေပေးမယ် bonus calculation တွေထပ်ထွက်မယ်သို့မဟုတ်ယာတူးတွေခွဲပေးမယ်သို့မဟုတ်အလုပ်တွေခွဲပေးမယ်ဒါတွေတည်တံ့ဒီနောက်တဲ့ shift လေးတစ်ခုမှသူတို့ထပ်ပြီးတော့ထပ်ဖြည့်လို့ရပြီပေါ့နော်မူရင်း data နဲ့သွားပြီးတော့မဆိုင်တော့ဘဲနဲ့တည်တံ့လေးကိုလိုချင်တဲ့ criteria လေးတွေကိုတည်တံ့လေးဆွဲထုတ်လိုက်တဲ့ပုံစံပါokay အခုသုံးသွားတာလေးက advanced filter ပါခုနစောစောကကျွန်တော်တို့ဒီထဲမှာတစ်ခါတည်းတန်းပြီးတော့ရွေးတဲ့ပုံစံလေးက Uyotenant filter ပါ okay ဒါဆိုကျွန်တော်တို့ပထမအဦးဆုံးဒီ data လေးတွေလိုချင်တာလေးတွေတည်တံ့ရွေးထုတ်ကြည့်တဲ့ဒီပုံစံလေးပေါ့ data ဆိုတာလေးတော့နားလည်သွားပြီ okay နောက်တစ်ခုကနောက်ထပ်ပုံစံတစ်မျိုး data ကိုလည်းတခြားနေရာမှာကူးမယူတော့ဘူးလက်ရှိနေရာလေးမှာပဲတည်တံ့ကျွန်တော်တို့လိုချင်တဲ့ criteria လေးနဲ့ကိုက်ညီတယ်ဆိုရင် highlight လေးလုပ်ပေးပါဆိုပြီးတော့ဘယ်ကနေသွားသတ်မှတ်လို့ရလဲဆိုရင် conditional formatting ကသတ်မှတ်လို့ရတယ်အဲ့တော့ရှေ့မှာတော့ပြောပုံမှန်ကျွန်တော်တို့ conditional formatting သူ့မှာပါပြီးသားသတ်မှတ်ထားတဲ့ rule တွေအရဆိုရင်တော့manually မှာရှိတာကိုကြည့်ချင်တယ်ဆိုရင် conditional formatting highlight cell rule tester contain mentally ဆိုပြီးတော့ highlight လုပ်ခိုင်းလို့ရတယ် service year greater than 3ဆိုရင် highlight cell rule ဒီမှာ greater than 3ဆိုပြီးတော့ highlight လုပ်ခိုင်းလို့ရတယ်ဒီခါကျရင်ကျွန်တော်တို့လိုချင်တာတစ်ခုတည်းမဟုတ်ဘူးလိုချင်တဲ့ criteria ကနှစ်ခုဖြစ်တယ် region ကလည်း mentally ကနေဖြစ်ရမယ် service ကလည်းဖြစ်ရမယ်ကျွန်တော်ဒီတက်ပို့ဖြည့်ချင်တယ်ဆိုယောက်ျားလေးလည်းဖြစ်ရမယ်လားစာဘလောက်အထက်လည်းဖြစ်ရမယ်ဒီလိုပုံစံမျိုးတည်တံ့ပြန်ရွေးလို့ရတယ်เนาะဒါမှမဟုတ်ဆိုရင် manager လည်းဖြစ်ရမယ်သို့မဟုတ်ဒီ supervisor တွေကလည်းဖြစ်ရမယ်ဆိုပါစို့เนาะဒါကိုထပ်ရွေးလို့ရသေးတယ်ဆိုတာကိုပြောတာပါအခုလောဆယ်ကျွန်တော်တို့ criteria နှစ်ခုကိုပဲအရင်ဆုံးစမ်းကြည့်ပါမယ်ပုံမှန်တစ်ခုချင်းစီဆိုရင်တော့ပုံမှန်သုံးနေကြဖြစ်တဲ့ဒီ take highlight cell ကတန်းယူလို့ရတယ်အခုကျွန်တော်တို့လိုချင်တာကလိုချင်တဲ့ criteria ကနှစ်ခုဖြစ်သွားပြီဘာလဲဖြစ်ရမလဲဆိုရင် mentally ကလည်းဖြစ်ရမယ် service ရလောက်သက်3နှစ်အထက်လည်းဖြစ်ရမယ်အဲ့တော့အဲ့ဒီနှစ်ခုလုံးအချက်လက်နှစ်ခုလုံးနဲ့ကိုက်ညီတဲ့သူတွေကို highlight လုပ်ပေးပါအယောင်လေးပြပေးပါ okay ဒါဆိုသူ့ထဲမှာ variant ပါတဲ့ဒီ rule တွေနဲ့တော့ကျွန်တော်တို့သုံးလို့မရတော့ဘူးအဲ့ဒီအတွက် rule အသစ်ပြန်ပြီးတော့သတ်မှတ်ပေးရမယ် rule အသစ်ကိုဘယ်မှာသွားသတ်မှတ်လို့ရလဲဆိုရင် manage rule ဆိုတဲ့နေရာလေးကသွားသတ်မှတ်လို့ရတယ်ပြီးတော့ရင်ကျွန်တော်တို့နောက်ဆက်လက်ပေးတဲ့အခါလွယ်အောင်လို့ကိုသတ်မှတ်ချင်တဲ့ area လေးကိုတစ်ခါတည်းဆက်လက်ပေးခဲ့လိုက်မယ်ခေါင်းစည်းမပါဘူးเนาะကျွန်တော်တို့ခေါင်းစည်းကိုထည့်ပြီးမစင်စားတော့ဘူးဒီဥချောချောကနေသူ့ရဲ့ရှိတဲ့ data လေးကိုဆက်လက်ပေးလိုက်တယ်ပြီးတော့ရင် conditional formatting နဲ့ကိုသွား manage rule တွေကိုသွားမယ်ကျွန်တော်အသစ်ပြန်သတ်မှတ်မှာเนาะ rule တွေအသစ်ပြန်သတ်မှတ်မယ်ဒီမှာ new ဆိုတာလေးကိုသွားနေလိုက်ပါမယ်အောက်ဆုံးမှာရှိတဲ့ use the formula to determine ဆိုတာလေးရှိတယ်ဒီမှာကျွန်တော်တို့ formula ရေးမယ်ဒီနေရာမှာ formula ရေးတာကကျွန်တော်တို့ဒီ logical စစ်မှာဖြစ်တဲ့အတွက် logical text ပုံစံမျိုးလေးတွေထဲမှာသွားပြီးတော့ထည့်ပေးပါမယ်เนาะfunction လေးကအခုမှစလေ့လာမဲ့သူတွေဆိုရင်တော့နည်းနည်းလေးအဆင့်ကျော်တဲ့ပုံစံမျိုးဖြစ်လိမ့်မယ်။ဘာလို့လဲဆိုကျွန်တော်တို့ formula ပေါင်းပြီးရေးရတဲ့ပုံစံမျိုးလေးရေးရမှာဖြစ်လို့ပါ။နော်။ဒါပေမဲ့လေဘူးတရအနေနဲ့လိုက်ပြီးတော့လေ့လာကြည့်လို့ရပါတယ်။နော်။တကယ်လို့ကိုကဒီ function ရေးတာလေးနဲ့နည်းနည်းအကျွမ်းတဝင်ဖြစ်တယ်ဆိုရင်တော့ဒါလေးကလွယ်တကူလေးနားလည်လောက်မှာပါ။ Okay ဒါဆိုရင်အခုကျွန်တော်တို့ရေးမှာကဘာလဲဆိုရင်ဒီ area မှာရှိတဲ့အကွက်ကလေးက man လေးဖြစ်ရမယ်။ပြီးတော့ရင်ဒီ area မှာရှိတဲ့အကွက်ကလေးက greater than 3 ဖြစ်ရမယ်။ဒီဟာနှစ်ခုလုံးကိုက်ညီရင် format တွေကအယောင်လေးတစ်ယောင်ပေးပါဒီလိုပုံစံမျိုးတွားရေးမှာအဲ့တော့ကျွန်မမြင်ချင်းထိုးလိုက်မယ်ပြီးတော့ရင်
ကွက်ကလေးကိုသွားပြီးဆက်လက်ပေးလိုက်မယ်နော်ထိတ်ဆုံးကွက်ကလေးကိုတစ်ချက်နှိပ်တယ် C2 ဆိုတဲ့ကွက်ဒီကနေစမယ်နော် C2 အဲ့တော့ C2 ဆိုတဲ့နေရာမှာဒီအခုလက်ရှိဆိုရင်သူကဆဲကွက်လေးကို lock ခတ်ထားတယ် C ရဲ့ C2 ဆိုဒီနန်းလေးကလုံးဝအသေးဖြစ်သွားတယ်ကျွန်တော်တို့ကနောက်ကျရင်အောက်အကွက်တွေပါ formula လိုက်ပြီးပါချင်တာဖြစ်တဲ့အတွက်ဒီ C ကိုတော့ lock ခတ်ထားမှာဟုတ်တယ်ဘာလို့လဲဆိုကျွန်တော်တို့နေရာမရွှေ့တော့ဘူးဒါပေမဲ့2ကိုတော့ဘာလုပ်ထားရမလဲဆိုရင်လွတ်ထားပေးရမယ်ဒါမှသာလေ2ပြီးရင်3 4 5 6ဒီလိုပုံစံမျိုးစက်တိုက်ဆင်းသွားအောင်လို့အဲ့တော့ဘယ်လိုလုပ်လို့ရလဲဆိုရင်2ရှေ့မှာရှိတဲ့ဒေါ်လာဆိုင်းလေးကိုပြန်ဖြတ်ပေးမယ် C ကိုပဲဒေါ်လာဆိုင်းလေးခံပေးထားမယ်နော် C ကို lock ခတ်ထားမယ် C ကွက်ကမရွှေ့တော့ဘူးပြီးတော့ရင်2 3 4 5ဒါလေးကစက်တိုက်သွားမယ်ဆိုတဲ့သဘောပါโอเคအဲ့တော့ C2 ကဘာဖြစ်ရမလဲဆိုရင်ညီမြချင်းထိုးမယ်တပည့်ကုတ်လေးခံပေးဖို့လိုတယ်ဘာလို့လဲဆိုရင်ကိန်းကနန်းစာသားတွေရေးမှဖြစ်တဲ့အတွက်တပည့်ကုတ်လေးခံ MANDLY mentally ကောမာโอเคဒါဆိုရပြီเนาะအခုဒါလေးကဘာကိုပြောရလဲဆိုရင် C2 ဆိုတဲ့ဒီနန်းကအကွက်ကလေးက mentally နဲ့ညီတယ်ပြီးတော့ရင်ကောမာနောက်တစ်ခုက D2 မှာဆိုလဲတူတူပဲ2ရှေ့မှာရှိရဲဒေါ်လာဆိုင်းလေးကိုဖြတ်ပေးဘာကြောင့်လဲဆို D ကိုပဲအသေးထားမယ်2ဆိုတာလေးကနောက်အောက်ကိုလည်းဆွဲချလို့ရအောင်လို့တကယ်လို့ D ကိုသွားပြီးတော့ lock မခတ်ထားဘူးဆိုရင်ကျွန်တော်နောက်ထပ်ဒီဘက်ကိုဒီ formula လေးကနောက်ထပ်ကိုဆွဲချသွားတဲ့အခါမှာဒီ D2 E2 F2 ဒီလိုပုံစံမျိုးလိုက်ဝင်သွားမှာအဲ့တော့ကျွန်တော်တို့ကဒီအကွက်ကလေးကိုပဲတည်တတ် formula ထဲမှာထည့်သွင်းချင်တာဖြစ်တဲ့အတွက်ဒီအကွက်ကလေးကို lock ခတ်ထားတယ်2 3 4 5ကဒါဒီအကုန်လုံးကတော့လိုက်ပါမှာဖြစ်တဲ့အတွက်2ကိုလွတ်ထားတယ်โอเคเนาะအဲ့တော့ဒါလေးက self reference လေးလာထားဘူးသားဆိုရင်တော့ဒါလေးရဲ့အလွယ်တကူနားလဲမှာပါเนาะโอเคကျွန်တော်တို့ရန်ရှုပ်တော့မှဆိုလို့အများကြီးမပြောပြတော့ဘူးပြီးတော့ဒီဒေါ်လာ sign D2 ဆိုတဲ့အကွက်ကလေးက greater than 3ဒီမှာတော့ကိန်းကနန်းဖြစ်တဲ့အတွက် double ကုတ်တဲခံစရာမလိုတော့ဘူးเนาะโอเคအခုကျွန်တော်တို့လိုချင်တဲ့ criteria နှစ်ခုကိုဒီမှာ function အနေနဲ့ထည့်ပြီးတော့ရေးခဲ့လိုက်ပြီformula အနေနဲ့ထည့်ပြီးတော့ရေးခဲ့လိုက်ပြီ C2 ဒီနန်းအကွက်ကလေးက mentally ဖြစ်ရမယ်ပြီးတော့ဒီနန်းလေးကအကွက်ကလေးက greater than 3ဖြစ်ရမယ်โอเคအဲ့ဒီနှစ်ခုလုံးတွေကတစ်ခုကိုင်းညီမှာမဟုတ်ဘူးနှစ်ခုလုံးကိုင်းညီမှာကျွန်တော်လိုချင်တဲ့အယောင်လေးဖြစ်မှာဖြစ်တဲ့အတွက်ဒါတွေအကုန်လုံးကိုခွင်းစားကွန်ပေလေးခံပြီးတော့ရင်သူ့ရဲ့ရှေ့မှာဘာလို့ခံပေးရလဲဆိုရင် AND ခံလို့ခံပေးရတယ် and function လေးခံပေးရတယ်ဒါက logical text လေးတွေပါเนาะနှစ်ခုလုံးကိုင်းညီမှာတစ်ခုကိုင်းညီရဲဆို or ဆိုတာလေးရေးပေးရတယ်โอเคเนาะဒါလေးကတော့ဒီ if function လေးတွေလေ့လာဘူးရဲဆိုရင်เนาะဒါလေးလွယ်တကူနားလဲမှာပါโอเคဒါဆိုရလောက်မယ်ထင်တယ်เนาะand ရေးမယ်ပြီးတော့ရင် mentally ဆိုရဲဒီအကွက်ကလေးက mentally နဲ့လည်းညီရမယ်ပြီးတော့ရင် greater than 3 survey ရလဲ greater than 3ဖြစ်ရမယ်ဒါလေးနှစ်ခုလုံးကိုက်ညီတယ်ဆိုရင်ဘာဖြစ်မလဲဆိုရင်ကျွန်တော်ဒီမှာ format မှာတွားပြီးတော့ပြင်လိုက်မယ်အခုလုပ်နေတာ conditional format တွေက highlight လုပ်ပြီးလို့ရတဲ့ formula ရေးနေတာဖြစ်တဲ့အတွက်ကိုလိုချင်တဲ့ format ကိုဒီထဲမှာတွားပြီးယူလို့ရတယ်ဒီမှာတော့ border တွေ font တွေကိုကြိုက်တာပြောင်းလို့ရတယ်ခုလိုလဲဆိုတော့ကျွန်တော်ရိုးရိုးရှင်းရှင်းဖြစ်တဲ့ဘာလေးပဲထည့်လိုက်မလဲဆိုရင်အယောင်လေးရွှေအောင်လေးပဲထည့်ထားလိုက်မယ်โอเคဒါဆိုရပြီเนาะပြီးသွားရင် okay လို့ပေးလိုက်မယ်ပြီးသွားရင် apply to ဒါလေးကလည်းအရေးကြီးပါတယ်เนาะတကွက်ချင်းစီကို apply လုပ်မှာမဟုတ်ကျွန်တော်တို့ဒါတွေအကုန်လုံးကို highlight လုပ်ပေးမှာရွေးပြီးတော့စစ်မှာကတော့ဒီဟာလေးနှစ်ကွက် C နဲ့ဒီနှစ်ကွက်ဒါပေမဲ့ highlight လုပ်ပြီးတော့ apply ဖြစ်မှာနေရာကတော့ဒီကနေဒီကွက်တွေအကုန်လုံးကို apply ဖြစ်ပါမယ်အဲ့တော့ဒီမှာ apply to ဆိုတဲ့နေရာမှာဒီ query အကုန်လုံးကို select ပေးလိုက်မယ်ပြီးတော့ရင် apply ဆိုတာလေးနှိပ်ကြည့်လိုက်မယ်ဒါဆိုရင်ခုနကတော့ data လေးတွေကိုဘယ်မှာဒီမှာတစ်ခါတည်းတန်းပြီး highlight ဖြစ်သွားပြီ okay ပေးလိုက်တော့မယ်เนาะ highlight ဖြစ်သွားပြီသူက manually လည်းဖြစ်တယ်လုံသက်15နှစ်ထက်လည်းဖြစ်တယ်သူက manually လည်းဖြစ်တယ်လုံသက်10နှစ်ထက်လည်းဖြစ်တယ်သူက manually လုံသက်10နှစ်ဖြစ်တယ်အဲ့တော့ဒီထဲမှာရှိတဲ့တယောက်ကထောက်တော့သူက general manager ရန်ကုန်မဟုတ်ဘူးသူက mentally ကဆိုရင်သူလည်း highlight ဖြစ်သွားမှာပဲမဟုတ်ဘူးလုံသက်က3နှစ်ပဲရှိသေးတယ်ဆိုရင် तू က highlight မဖြစ်ဘူးအဲ့တော့ကျွန်တော်ရဲ့ data ကိုကိုလိုချင်တဲ့ formula လေးဒီ conditional format rule တွေသတ်မှတ်ထားလို့ရတယ်ဒီသတ်မှတ်ထားတာနဲ့အများသူတို့ရဲ့ data ရိုက်ထည့်လိုက်တာနဲ့ तू ကကျွန်တော်လိုချင်တဲ့ criteria နဲ့ကိုက်ညီလားမကိုက်ညီလားဆိုတာကိုတခါလေး highlight လုပ်ပြီးလို့ရပါတယ်အဲ့တော့နောက်တော်များနောက်ပိုင်းတိကျရွေးကြည့်နေတယ်ဆိုရင်ဒါ filter တွေတုံးတယ်မဟုတ်ဘူးကို data အချက်လက် information လေးသိအောင်ဆိုဘာတွေတုံးကြလဲဆိုရင် conditional formatting တွေကကိုလိုချင်တဲ့ rule တွေကိုတည်တံ့ပြန်သွားပြီးတော့သတ်မှတ်လို့ရတယ်ဒါတွေကလုံးဝ free ဖြစ်သွားပြီကိုကြိုက်တယ်လို့ပြန်သတ်မှတ်လို့ရတယ်နော်အဲ့တော့ကိုယ့်ရဲ့ customer list ဆိုလဲကိုယ့်ရဲ့ customer တွေရှိမယ် customer တွေကဘယ်မျိုးနေကလဲဥမာကိုကဆိုပါစို့ကျွန်တော်တို့ mentally ဆိုရင်အလွယ်တကူပေါ့နော်ဟိုချမ်းမြတာစီကcustomer ပေါ့နော်ချမ်းမြတာစီမှာရှိတဲ့သူတစ်ခါဝယ်တယ်ဆိုရင်အရေးအတွက်10ခုအထက်ဝယ်တဲ့ customer
ဒီလိုပုံစံမျိုးတည်တံ့ပြန်ပြီး highlight လုပ်ချင်တယ်ဒါမှမဟုတ်သူတို့ကအကျွေးစင်းဆိုလဲသူအကျွေးဆက်တာအကျွေးsorry သူအကျွေးယူထားတာ10သိန်း attach ဖြစ်နေပြီးတော့ Mandalay မှာရှိတဲ့customer ထဲမှာမှ wholesale sorry customer ထဲမှာမှအများဝယ်တဲ့ customer အနည်းဝယ်တဲ့ customer ဒီလိုပုံစံမျိုးကိုလိုချင်တဲ့ criteria တွေအကုန်လုံးဆွဲထုတ်ပြီးတော့ကိုလိုချင်တဲ့ rule တွေကိုဒီထဲမှာသွားသတ်မှတ်ပြီးတော့ဒီမှာ data ရိုက်ထည့်လိုက်တာနဲ့သူတို့ information လေးတွေပြောင်းသွားတဲ့ခါလေး highlight လုပ်ပါဆိုပြီးတော့ရွေးပြထားလို့ရတယ်။တရားလေးကိုနားလဲသွားပြီဆိုကိုလိုတလိုပြန်ရေးလို့ရတယ်ဆိုတာလေးကိုပြန်ပြောပေးတာပါ။ဒါဆိုရင်ကျွန်တော်တို့ဒီရွေးထုတ်ကြည့်လို့ရတဲ့နည်းလမ်းနှစ်ခုဖြစ်တဲ့ view filter နဲ့စစ်ထုတ်ကြည့်တာရယ် conditional formatting ရဲ့ rule တွေသတ်မှတ်ပြီးတော့စစ်ထုတ်ကြည့်ရတယ်။ဒါလေးနှစ်ခုကိုရှင်းပြီးတော့မြင်သာလောက်မယ်လို့ထင်ပါတယ်အဲ့တော့ Excel လေးလာနေတဲ့သူတွေအတွက်အကျိုးရှိလောက်မယ်အသုံးဝင်လောက်မယ်လို့တော့ကျွန်တော်တို့ထင်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့ Excel Mastery ဆိုတဲ့ class လေးတွေကပါဝင်နေကျွန်တော်တို့သင်ကြားပေးတဲ့သင်ခန်းစာလေးအချို့ဖြစ်ပါတယ်တကယ်လို့အခုဒီလိုဗီဒီယိုသင်ခန်းစာလေးတွေနဲ့အခုဒီသင်ခန်းစာလေးကလေးလာလို့အဆင်ပြေလို့နောက်ဒီပုံစံမျိုးပေါ့တေချာလေးစနစ်တကျလေးလာခြင်းနဲ့ဆိုရင်ကျွန်တော်တို့စီမှာ Excel Mastery ဆိုတဲ့သင်တန်းလေးဖွင့်ပေးထားပါတယ်ဒီ class လေးမှာဆိုရင်ကျွန်တော်တို့သင်ခန်းစာ lesson 40ပေါ့နော်ရက်40စာသင်ခန်းစာနဲ့သေချာလေးစနစ်ကြလေးလာရမယ်ပြီးသွားရင်သင်ရိုးစာကို guideline လေးနဲ့သွားပါမယ်ဒီကဒီ class လေးကကျွန်တော် Microsoft Excel ရဲ့ tool တွေ formula function တွေကိုကျွန်တော်တကယ်လုပ်ငန်းမှာသုံးလို့ရတဲ့ exam တွေနဲ့ကျွန်တော်ချိတ်ဆက်ပြီးတော့သင်ပေးသွားမယ်အဓိကတော့ကိုယ့်ရဲ့ Excel skill ကိုအားမရနေတဲ့သူတွေဒါမှမဟုတ် computer နဲ့ Excel စင်းကိုင်းနေ computer Excel စင်းကိုင်းနေနဲ့ကျွန်တော်အလုပ်ဝင်မဲ့သူတွေအလုပ်ရှောင်မဲ့သူတွေတုံးမဟုတ်ကိုယ့်ရဲ့လုပ်ငန်းမှာ Excel နဲ့သုံးပြီးတော့ကိုယ်တိုင်စင်းထိန်းချုပ်ခြင်းတဲ့သူတွေဒါမှမဟုတ်ဆိုလဲကိုယ့်ရဲ့ Excel ထဲမှာပါတဲ့ဒီ tool တွေ function တွေformula တွေဒါတွေကိုတေချာလေးစနစ်ကြနားလည်ပြီးလက်တွေ့အသုံးချခြင်းတဲ့သူတွေတက်ရောက်လို့ရပါတယ်ဒါဒီ class လေးကတော့ကျွန်တော်ကိုယ်တိုင်သင်ကြားပေးထားတဲ့ class လေးတစ်ခုဖြစ်ပါတယ်တကယ်လို့စိတ်ဝင်စားလို့အသေးစိတ်သိချင်တယ်ဆိုရင်ကျွန်တော်တို့ဒီ video လေးရဲ့ comment သို့မဟုတ် page messenger လေးမှာအသေးစိတ်လေးစုံစမ်းလို့ရပါတယ်โอเคဒီသင်ခန်းစာလေးကအကျိုးရှိလောက်မယ်လို့ထင်တယ်တကယ်လို့ကိုယ့်အတွက်အသုံးဝင်ခဲ့တယ်အကျိုးရှိခဲ့တယ်ဆိုရင်ခိုင်းလို့ပဲဒီ video လေးရဲ့ comment မှာ yes လို့ရေးပေးသွားပါအောင်နောက်နေ့ဒီမှာလည်းအားလုံးအတွက်အကျိုးရှိစေမယ့်အသုံးဝင်စေမယ့် video လေးတွေကျွန်တော်စူးစမ်းပြီးတော့ဝေမျှပေးသွားပါမယ်အားလုံးအဆင်ပြေလောက်မယ်လို့ထင်ပါတယ်အဆင်ပြေပါစေခင်ဗျာ